ကျမရဲ့နဲ့အားကားဝင်ကြီးဌာနရဲ့ကိုဗစ်-19အတီးပြည်လူနာတွေ့ရှိမှုသတင်းထုတ်ပြန်ချက်အရအထက်တိုးလူနာအရေးအတွက်ဟာထောင်တရာ52နှစ်အောင်နဲ့သေဆုံးသူ30နှစ်ယောက်ရှိပါတယ်။ရောဂါဖြစ်ပွားနေတဲ့ကာလအတွင်းမှာအများပြည်သူတွေအနေနဲ့ဆေးရုံဆေးခန်းသွားလာဖို့အခက်အခဲတွေလည်းရှိနေတဲ့အတွက်ဒီပြဿနာတွေကိုဆရာဝန်တွေစီတိုင်ပင်နိုင်မှုအစီအစဉ်တွေလှုပ်ဆောင်ထားရတဲ့ပတ်သက်လို့တင်ပြ
policy မှာ timing ဆွေးနွေးလို့ရတယ်ဆိုတော့အစီအစဉ်ကဘယ်လိုမျိုးလဲဆိုတာကိုအရင်ဆုံးရှင်းပြပေးပါဦးဟုတ်ကဲ့ပါရှင်မြန်မာပြည်သူတွေပေါ့နော်ဒါကတော့ကိုဗစ်ကာလမှာမြန်မာပြည်သူတွေကြုံတွေ့ရတဲ့ကျန်းမာရေးပြဿနာတွေကိုတယ်လီဖုန်းဖြင့်ဆွေးနွေးအကြံပေးမယ်ဆိုတဲ့အစီအစဉ်ကိုဒါမြန်မာနိုင်ငံအထွေထွေရောဂါကူးစက်ရောင်းဝယ်များဖွဲ့ရနေပြီးတော့ဒါအစီအစဉ်ဆောင်ရတာပါရှင်ဒါဆိုလို့ရှိရင်ပေါ့နော်စက်တင်ဘာလ25ရက်နေ့ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကနေပြီးတော့ဒါအထွေထွေရောဂါကူးစက်ရောင်းဝယ်နေနေနဲ့လဲသူတို့ရဲ့ကိုဗစ်တိုက်ဖျက်ရေးမှာပါဝင်ပါမယ်ဆိုတော့ပေါ့နော်ပါဝင်ဖို့တိုက်တွန်းလိုတယ်ဆိုတဲ့အကြံပြုချက်ရသူတို့လည်းဒါအသက်ပြောဆောင်ရတာဖြစ်တယ်ဆိုပြီးတော့သိရပါတယ်အဲ့ဒါတော့ပေါ့နော်ဒီအစီအစဉ်မှာဆိုလို့ရှိရင်ဒါကိုဗစ်နဲ့ပတ်သက်တဲ့ရောဂါလက္ခဏာရောကိုဗစ်ဟုတ်တယ်တခြားစီးကျုပ်သွေးတို့နှလုံးဒီယောဂါတွေရောပေါ့နော်ရှိရှိသမျှကျန်းမာရေးပြဿနာတွေကိုဒါဆရာဝန်တွေကိုဖုန်းတိုင်းရိုက်ဆက်ပြီးတော့အဲဘယ်လိုတွေပေါ့နော်လုံးဆောင်ရမလဲဆိုတော့အများပြည်သူတွေအနေနဲ့ဖုန်းဆက်ပြီးတော့မေးမြန်းလို့ရမယ့်အစီအစဉ်ပါဒီအစီအစဉ်ကိုဒါအများပြည်သူတွေအနေနဲ့သိချင်တယ်ဆိုရင်တော့ဒါ MMA CME ဆိုတဲ့ Facebook Page ပေါ့နော်စာမျက်နှာမြန်မာ Medical Association ကလုပ်တဲ့ဒီစာမျက်နှာမှာဟိုပေါ့နော်သူတို့အနေနဲ့ဒါမြို့နယ်တွေအလိုက်ဆရာဝန်တွေရဲ့ဖုန်းသမတ်တွေနဲ့ဒါထည့်သွင်းထားတယ်အဲ့ဒါကိုဒါကြည့်ပြီးတော့ပေါ့နော် Facebook ကနေပြီးတော့ Facebook ကနေရှာပြီးတော့ပေါ့နော်အဲ့မှာဆရာဝန်တွေဖုန်းသမတ်တွေနဲ့ဖုန်းဆက်လို့ရပါတယ်အဲသူတို့အနေနဲ့ဆိုလို့ရှိရင်ပေါ့နော်ဒါမြို့နယ်တိုင်းကတက်နိကယ်ရာဖုန်းတွေကိုဖော်ဖို့မေးမြန်းနိုင်တယ်ဒါပေမဲ့သူကမြို့နယ်အလိုက်ကိုခွဲပြီးတော့ဆောင်ရွက်ထားတာလေးရှိပါတယ်အဲ့ဒီမှာဆိုလို့ရှိရင်ပေါ့နော်မြို့နယ်12မြို့နယ်ကိုလောလောဆယ်မှာ service ကိုစပေးနေပြီအော်တိုဝါလာတရက်နေ့ရက်စရဆိုပြီးသိရပါတယ်မြို့နယ်12မြို့နယ်အဆိုရင်အလုံးဗဟန်း fly in စိန်မယန်းကုန်းစမ်းကြောင်းလမ်းမတော်တာမွေတာကိတာတင်ငန်းကျွန်းညတကုံပစွန်တောင်ပေါ့နော်ဒီမြို့နယ်တွေမှာဒါစပြီးတော့ဒီမြို့နယ်တွေလည်းစားပြီးတော့လှုပ်ဆောင်နေပြီပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်တနင်္လာနေ့ကနေပြီးတော့တောက်ကြနေဒီမနက်9:00နာရီနေ7:00နာရီတွင်ဒီထဲမှာပါတဲ့ဟိုဖုန်းနံပါတ်တွေပေါ့နော်အဲ့ဒီမှာပေးထားတဲ့စာရွက်ထဲမှာပေးထားတဲ့ဖုန်းနံပါတ်တွေကိုဒါဖုန်းဆက်ပြီးတော့အဲ့ဆရာဝန်တွေကိုမေးမြန်းနိုင်မယ်လို့သိရပါတယ်ဒါမြို့နယ်အလိုက်လဲဒါဖွင့်လှစ်ထားတယ်ပေါ့နော်ဒီထဲမှာဆိုရင်မြို့နယ်တစ်မြို့နယ်ကိုဆရာဝန်9ဦးကနေ15ဦးပါဝင်ဖွဲ့စည်းပြီးတော့ volunteer တွေ African American တွေအားလုံးပူးပေါင်းပြီးတော့စာရွက်ထားတာဖြစ်တယ်ဆိုပြီးသိရပါတယ်အဲ့ဒီအစီအစဉ်မှာဆိုလို့ရှိရင်ပေါ့နော်ဒီ COVID-19 နဲ့ပတ်သက်တဲ့ဒါပေါ့နော်ဟိုအချိန်တွေလည်းမေးမြန်းနိုင်မှာဖြစ်သလိုတခြားအချိန်တွေလည်းမေးမြန်းနိုင်မှာပါအခုအချိန်တွေကဘာလို့တို့ဒီလိုဆောင်ရွက်လဲဆိုရင်ပေါ့နော်ဒီလိုကာယယောဂဖြစ်နေတဲ့အချိန်မှာဆရာဝန်တွေနဲ့လူနာတွေနဲ့ social distancing အချိန်တွေရှိရဲ new normal လိုက်မှာနေထိုင်ရတဲ့အနေအထားတွေရှိနေလို့ဖုန်းနဲ့ဆွေးနွေးတိုင်ပင်တဲ့လုပ်ငန်းကိုဆောင်ရွက်ခြင်းဖြစ်တယ်ဆိုပြီးတော့လည်းဒါသိရပါတယ်ရှင်ဟုတ်ကဲ့ပါဆိုတော့ဒီထပ်ပြီးမေးချင်တာကထတ်တိုးလူနာတွေနဲ့ပတ်သက်တဲ့တဲ့မှာအဲ့ထတ်တိုးလူနာတွေပေါ့နော်အတူပြီးလူနာတွေနဲ့ပတ်သက်ပြီးတော့စုံစမ်းသိထားရတဲ့လောက်ပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါထတ်တိုးဒီဂျူလူနာရယ်နဲ့ပတ်သက်တာကတော့ဒီနေ့မှဆိုလူနာထတ်တိုးတာ1142ခုထတ်တိုးပါတယ်အတီဂျူလူနာဆိုရင်မြန်မာနိုင်ငံမှာစုစုပေါင်း 15525 ခုရှိနေပြီဖြစ်ပါတယ်စေယုံကစင်းပြီးသူကဆိုရင် 4388 ခုဖြစ်ပါတယ်အဲနောက်ပြီးတော့တိတ်ဆုံးသူကဆိုလို့ရှိရင်ဒါ32ခုထပ်တိုးထားတဲ့အတွက်ကြောင့်မလို့353ဦးပေါ့နော်ညီမနေနဲ့ဒါထပ်တိုးတဲ့မြို့နယ်တွေအနေနဲ့ဒါသိရတာဆိုလို့ရှိရင်အင်းစိန်မြို့နယ်မှာဆိုလို့ရှိရင်ပေါ့နော်ဒါထပ်တိုးအခုတွေ့ရတဲ့ဒီပြုလူနာရဲမှာမြို့သိရက်ကွတ်တောင်သူရက်ကွတ်ရက်ကွတ်နတ်တာကွတ်ရက်ကွတ်အောင်ဆန်းရက်ကွတ်ဈေးကွတ်ရက်ကွတ်ရမအနောက်ရက်ကွတ်ရမအရှိရက်ကွတ်ဒင်းငုံပိနေကုံချိုးကုံအဲစင်ငူခော့ကန်ဆော့ဝိုင်းကုံကွတ်တင်ရက်ကွတ်တရားနေပြီးတော့အမျိုးသားအမျိုးသမီး25ဦးကိုဒါ COVID-19 ဆက်ဆေးတွေ့ရှိရဖြစ်ပြီးတော့အဲ့ဒီမှာဆိုလို့ရှိရင်ပေါ့နော်တည်ဆုံးခဲ့တဲ့ဒီတက်မိုင်ဌာနထုတ်ပြန်တဲ့တည်ဆုံးသူ32ဦးရဲ့မှာဆိုရင်အင်းစိန်မျိုးနယ်ကဆိုလို့ရှိရင်လည်းတန်ခါတော်တစ်ပါးနဲ့ဒါအမျိုးသမီးတူပါဝင်နေဆိုပြီးသိရပါတယ်တန်ခါတည်ဆုံးခဲ့တဲ့တန်ခါတော်ကဆိုလို့ရှိရင်တောင်သူဘုံရက်ကွက်မက်ကင်ကျောင်းတက်ကဖြစ်တယ်ဆိုပြီးတော့ဒါသတင်းရရှိထားတာရှိပါတယ်ရှင်ဒီလိုပဲပေါ့နော်တခြားမျိုးနယ်တွေမှာလည်းထပ်ပြီးတော့ထပ်တို့အတီးပြုလုပ်နေရောရှိရဲ့ဒါပေမဲ့ညီမအနေနဲ့မေးကြည့်တဲ့အခါမှာတော့ဒါတက်ဆိုင်ရာတာဝန်ရှိသူတွေကသူတို့စုံစမ်းပြီးတော့လိုက်ပြီးတော့တင်းပြုစုနေတယ်ဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်နောက်ပြီးတော့တခြားနယ်တွေမှာဆိုလို့ရှိရင်လည်းထပ်ပြီးတော့သိရှိထားတာဆိုရင်မန္တလေးတိုင်းမှာဆိုလို့ရှိရင်ညာဦးမှာဆိုလည်းဒါရန်ကုန်ကပြန်ပြီး quarantine ဝင်နေတဲ့သူတွေကနေဆို25ဦးတည်းရှိရဆိုပြီးတော့ဗောနော်ဒါသိရှိရတာရှိရပြီးတော့ဟိုတောင်ကြီးမှာဆိုလို့ရှိရင်တောင်ကြီးတက်မိုင်ဌာနကနေပြီးတော့ဗောနော်ဒါဟိုသူတို့နေတဲ့ဒါတစ်ခွက်နှစ်ခွက်အောင်တရားကျော်မှာ3ဦးတည်းရှိခဲ့ရပြီအဲ့3ဦးဟာဆိုရင် quarantine ဝင်နေတဲ့သူတွေတည်းကပဲပင်းတရားအောင်ပန်းအေးပါရဖြစ်တယ်ဆိုပြီးတော့ဒါသိရှိထားရှိပါရှင်ထပ်တိုးဒီကုလနိုင်နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ပါကျေးဇူးအမေဆွေရဲ့အခုလိုစုံစမ်းပြီးသတင်းပေးပို့တဲ့ကျေးဇူးများကြီးတင်ပါတယ်။ဒါကတော့ဒီကာလမှာစေယုံစေကန်တွပြဖို့အခက်အခဲရှိတဲ့ပြည်သူတွေကိုဆရာဝန်တွေနဲ့တိုင်ပင်နိုင်မှုလှုပ်ဆောင်တာနဲ့ပတ်သက်ပြီးသတင်းတော့မေဆွေကိုဆက်သွယ်ခဲ့တာပါ။ဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးမှာပါရှင်။